တော့ဂျပန်မှာတွေ့တဲ့အတွေ့အကြုံလေးတစ်ခုပြောအောင်မယ်ဒါဘုံဘုံရောက်တဲ့နိုင်ငံတွေမှာဒါကိုလေ့လာဒီသူများတွေအဆောက်အဦတွေစီးပွားရေးတွေဒါတွေကိုအောင်စိုက်ပြီးလေ့လာတာပေါ့ဘုံဘုံအဲ့ဒါကိုအဓိကလေ့လာတာမဟုတ်ဘူးအဲ့ဒီနိုင်ငံယဉ်ကျေးမှုလူမျိုးတွေဘယ်လိုရှိတယ်လဲဘုံဂျပန်ကိုရောက်တော့အိုဆာကာမှာတဲခဲ့တဲ့အိမ်တွေရှိတယ်အဲ့ဒီအိမ်မှာလေအဲ့ဒီအိမ်ရောဝင်းရောပေ60ပတ်လည်လောက်ရှိတယ်အိမ်ရောဝင်းရောအကုန်ပါပြီးတော့အိမ်ကလည်းအခန်းတွေလည်းအကုန်ရှယ်ပဲအကျန်းကင်းရသာတကတဲ့အပူတွေပါအပူလွတ်လို့ရတဲ့ဟာတွေပါပြီးလား facility အပြည့်အဲ့ဒီအိမ်ကိုနေသွားတာလင်မယား2ယောက်ထဲပဲအဲ့ဒီအိမ်ကိုသူတို့တည်တဲ့အခါကျတော့သိန်း1000တောင်မပြည့်ဘူးမြန်မာပြည်မှာသိန်း1000မြေကွက်မရဘူးမြန်မာငွေသိန်း1000ဆိုဂျပန်မှာမြေရောအိမ်ရောလျှက်စစ်မြေအကုန်ပြီးစီးပါအကောင်သားကြီးပဲအဲ့ဒါဘုန်းစိတ်ဝင်စားတယ်ဟာဒါတော့အိမ်သေးတွေမြေသေးတွေချိုသလားဆိုမဟုတ်ဘူးဗျာတဲ့မြို့ပေါ်မှာတော့တားစေးကြီးတယ်မြို့စွန်လေးတွေရောက်လာတဲ့အခါမိဘတွေသေသွားတဲ့အခါကျတော့သားသမီးတွေကဒီမြို့စွန်နယ်စွန်လေးတွေပြန်မလာတော့ဘူးတဲ့မလာတော့တဲ့အခါအခွန်တွေကများလာတဲ့အခါကျတော့အဲ့ဒီအိမ်တွေကိုဈေးချိုချိုနဲ့ရောင်းလိုက်တယ်အဲ့ဒါဘာကြောင့်ပြန်မလာတာလို့ဆိုတော့သူတို့တွေကတဲ့အမှန်သိပြီဆိုတော့ငယ်ငယ်လေးတွေကမိဘတွေကိုအာမကိုတက်အောင်တင်လာတာဒါလည်းနည်းနည်းတော့သတိထားခေတ်ပညာရေးမှာလေဘုံဘုံမိဘတွေကိုသားသမီးတွေအာမကိုတက်အောင်ထားပညာရေးအဆင့်မီအောင်ထားသူတို့ကိုသူတို့ကြိုးစားတဲ့အောင်ထားတော့ဘုံတော့ရှောက်မပြောခဲ့ဘူးလားပြောခဲ့ပါဒါပေမဲ့အစွန်းလည်းရောက်လို့မရဘူးဂျပန်တွေကျတော့ငယ်ငယ်လေးတွေကကိုအားကိုတက်အောင်တင်လာတာအေးအထက်တန်းကျောင်းပြီးတက္ကသိုလ်ရောက်ပြီဆိုတာနဲ့ကိုယ့်အကိုပတ်တန်ရှာပြီးကျောင်းတက်တော့အဲ့ဒါလိုမျိုးနဲ့အကုန်လုံးကမြို့တက်သွားကြတာဘလောက်အတက်ကောင်းလဲဆိုတော့အတောင်ပံတွေတက်ပေးလိုက်တယ်လို့ပဲလှဲ့ကိုပြန်မကြည့်တော့တနှစ်နေလို့တစ်ခေါက်ရောက်ဖို့မသေးကြဘူးတဲ့အဲ့ဒါတို့မိဘတွေအသက်80ကျော်ပြီဆိုတာနဲ့တို့တိမ်ငဲလာတော့အလုပ်တွေပို့ပြီးတော့ဖိပြီးလို့အလုပ်တွေဖိလို့ပဲမဲ့တို့ကလုံခြုံမှုနှွေးထွေးမှုမရှိဘူးစိတ်ချမ်းသာမှုမရှိဘူးအဲ့လိုနဲ့အသက်80 80အသက်ကလည်းသိရှိတယ်တို့အသက်ရှိတာအထီးကျန်ဆန်ပြီးအသက်ရှိတာ80ကျော်နေကြရတယ်ဂျပန်လူမျိုးတွေကနော်အဲ့လိုနဲ့အသက်ရှိပြီးတော့လင်မယား2ယောက်တည်းကိုယ်နဲ့လင်ကအရင်သေးသွားတော့မယား1ယောက်တည်းကြံမယားအရင်သေးတော့လင်1ယောက်တည်းကြံအစိုးရချပေးရအဲ့လိုမျိုးနဲ့ဟာဒီရင်ချင်းမှုတော့ငါမကြိုက်ဘူးလို့ဘလောက်ပဲတိုးတက်ပြောစရာကောင်းလားမကောင်းဘူးကျေးဇူးတရားဆိုတော့သူကသင်မထားတော့ဘူးနော်ပညာပြီးရဲ့နောက်မှာသူကကျေးဇူးတရားတို့တန်ဖိုးထားမှုဆိုတာမျိုးတွေမသင်လိုက်တဲ့အခါပညာတွေတော့တက်တာတယ်ငွေတွေတော့ရှာနိုင်သွားတယ်ဘာဖြစ်လဲမိဘဆရာသမားတွေကိုပြန်လေကျေးဇူးသက်ဖို့ဆိုတဲ့ယဉ်ကျေးမှုရှိသေးလားရှိပါဘူးအဲ့လိုမရှိပြန်တော့တယ်ကောင်းရဲ့လားဟဲ့မိဘတဲမှာမပြောတာရင်နော်စိတ်ထဲမှာရှိတယ်ငါတို့ကိုသားသမီးတွေကတို့ကြည့်ရင်ပြုစုလုပ်ကျွေးမယ်ဆိုတော့အတိတွေအတွေးတွေစိတ်ထဲမှာရှိလားမရှိဘူးလားအဲ့ဒီမျောလင်းချက်ရောမရှိဘူးလားဟဲ့အခုဂျပန်ပဲနေတရုတ်ပဲနေကိုရီးယားပဲနေရှိတယ်ဒါပေမဲ့သူတို့ယဉ်ကျေးမှုသူတို့နိုင်ငံရဲ့ပညာရေးဓလေ့စရိုက်ကြီးကသားသမီးတွေကိုသွားတော့ဆိုလွတ်လိုက်တာပြန်မှပေါ်မလာတော့ဘူးဒါပေမဲ့သူတို့မျောနေရတာသေဆုံးသွားတဲ့အထိသားသမီးတွေနဲ့ယဉ်ဤနွေးထွေးမနေရအောင်ဒါကြီးတော့မကောင်းအဲ့လိုနဲ့တပတ်လဲလိုက်နောက်ကျဘလို့ဖြစ်သွားအခုဂျပန်မှာဖြစ်နေတဲ့အခြေအနေအဲ့တော့ဒီကလေးတွေကအရွယ်ရောက်လာတဲ့လူပြိုဝင်လို့အိမ်တော်ရသားကြနိုင်တဲ့အချိန်ကျတော့အိမ်တော်မပြုတော့ဘာဖြစ်လို့သားသမီးမမွေးရဲလို့သူတို့လုပ်ခဲ့တာသူတို့သိတယ်မိဘတွေဒီသူတို့ပြန်လှည့်မကြည့်ထားတာသူတို့တွေငါတို့အလှည့်ကြဘုံကဒီလောက်ဒီစဉ်းစားတာအဲ့ဒါနိုင်ငံနဲ့ချီပြီးဒုက္ခရောက်သွားတယ်ဂျပန်မှာအလုပ်သွားမှမရှိတော့လွန်ခဲ့တဲ့10စုနှစ်တစုကျော်ကလူကြီးတန်း120ကျော်ရှိတဲ့ဟာအခုတန်း10နဲ့ချီပြီးယော့သွားအခုကျတော့အစိုးရဘလောက်တဲ့ကလေး1ယောက်မွေးရင်ဈေးထောက်ကလေး9ယောက်လောက်မွေးပြီးဇိမ်နဲ့နေဘာလို့ဆရာမလို့တော့ကလေးမွေးထားလို့ရတယ်အဲ့ဒါလောက်ထိထောက်ပံ့တယ်ဒါပေမဲ့အစိုးရကလေးမွေးခိုင်းစေခြင်းလို့လှုပ်သားရှိစေခြင်းလို့ကလေးမွေးခိုင်းတော်လည်းပဲဘယ်လင်မယားတွေကမှသားသမီးမယူရတော့ဘာလို့ကြောက်စရာကောင်းဟုတ်လားစဉ်းစားနော်တိုးတက်စေဆိုတဲ့နောက်မှာယဉ်ကျေးမှုဒလေစရိုက်တွေပါပြီးတော့ပျက်စီးသွားတယ်ဆိုရင်ဒါမကောင်းဘူးလူမျိုးမှာပျောက်သွားမယ်အခုဂျပန်နိုင်ငံမှာ10စုနှစ်တစုဆိုရင်လူကြီး10ခန်းနီးယော့သွားတယ်9တန်းနဲ့10တန်းကျော်ယော့သွားတယ်နော်အဲ့ဒါကနိုင်ငံအတွက်ကောင်းသေးလားမကောင်းတော့ဘူးနော်ဟောအဖိုးတို့ဖွားတို့ကသားသမီးတွေယူထားတယ်ဘာမှမဖြစ်ဘူးဒီသားသမီးတွေကြီးလာတဲ့အခါကောင်းပြုစုလုပ်ကြည့်တယ်အခုသားသမီးတွေကြီးတဲ့အခါကိုယ်ပြန်ဆောင်လျှောက်တယ်ဟောတခိုင်းနဲ့တခိုင်းကျတော့ဘလောက်3-4ယောက်ပဲယူတယ်တဖြည်းချင်းနဲလာနောက်တော့သားသမီးမယူရတော့ဘူးကလေးလေးတစ်ယောက်တည်းယူထားတယ်ယူထားပြီးဒီကလေးလေးကိုကြိုးပြုစုဆောင်လျှောက်လာတယ်အခမ်းမသိတော့ကလေးကဆိုးတယ်တော့အခမ်းမသိတော့ကလေးကသေးသွားတယ်အဲ့ဒီမိသားစုရင်ကျိုးရပြန်စဉ်းစားနော်အဲ့ဒါဘုန်းတို့ဒါသတိချက်တရားချက်
ကိုရီးယားမှာလည်းဒီတိုင်းပဲတောင်ကိုရီးယားကားတွေဇက်ကားတွေကြီးတဲ့အခါတိုးတက်မှုတွေကြီးတဲ့အခါဟာဒီနိုင်ငံပညာရေးကောင်းလိုက်တာတိုးတက်လိုက်တာအေးညတစ်ချက်နှစ်ချက်ထွက်ကြည့်အဖိုးတွေဖွားတွေပလုံကောက်နေကြတာရေကတံမူးခွင်လေးတွေကောက်တယ်ဂျက်ဖာလေးတွေကောက်တယ်အချိုရည်ဘူးခွင်လေးတွေကောက်တယ်တကယ်ပြောတာသားသမီးတွေကမုံဘိုးပဲဘိုးလည်းမပေးတော့ဘူးသားသမီးတွေကလည်းအနိကမရှိတော့ဘူးသားသမီးတွေကလည်းသူတို့သားသမီးတွေပြန်ပြုစုဖို့